COVID-19 ပြည်ရင်းကူးစက်မှုတွေရှိလာတဲ့အတွက်ပြည်သူတွေအနေနဲ့လူစုလူဝေးရှောင်ရှားပြီးထုတ်ပြန်ထားတဲ့စည်းကမ်းချက်တွေအတိုင်းလိုက်နာနေထိုင်ကြဖို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကပန်ကြားထားပါတယ်။ မင်္ဂလာပါရှင်ကျမရုံးရက်ဒီပါဒီပီပီရုံးမြင့်တန်ကြားရဲ့မနက်9:00နာရီသတင်းတွေကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှင်းစားကြအောင်ဖြစ်ပါရှင်ရခိုင်ပြည်နယ်စစ်တွေးမြို့မှာပြည်ပခီးသွားရာဆွဲမရှိတဲ့အမျိုးသမီး2ဦးနဲ့အမျိုးသား2ဦးတို့မှာ COVID-19ရောဂါပိုးတွေ့ရှိရဲ့လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကမနေ့ညာ8:00နာရီကထုတ်ပြန်ပါတယ် ဒီကနေ့မနက်မှာတော့စစ်တွေမြို့မှာလူနာ9ဦးနဲ့မြောင်းမြို့မှာလူနာ2ဦးထပ်တွေ့ခဲ့ပြီးအဲဒီလူနာတွေဟာနိုင်ငံခြားခီးသွားရာဆွဲမရှိသလိုအတီးပြုလူနာတွေနဲ့လည်းထိတွေ့မှုမရှိခဲ့ဘူးလို့သတင်းထုတ်ပြန်ထားပါတယ်။မနေ့ညက်ကထုတ်ပြန်တဲ့အသက် 28နှစ်အရွယ်လူနာအမှတ်3960ကတော့လူနာအမှတ်3960ငါးနဲ့ထိတွေ့မှုရှိခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။လူနာအသက်တွေကို စစ်တွေးမျိုးပြည်သူစေယုံကြီးမှာစေကူးသားမှုပေးမှာဖြစ်ပါတယ်။လက်ရှိအသက်တွေးတဲ့လူနာအသက်တွေထဲမှာအသက် အတေးဖြတ်မှုပုံမှန်9ရာနဲ့တက်မတော်ရဲ့တရားစွဲတာကိုခံထားရတဲ့ရွှေဝါရောင်တန်ကကွန်ရက်ကဆရာတော်ဦးစိန်နီတာကိုကြက်သိန်း30တန်ကိုပိုင်ခံဝင်တဲ့အချုပ်လို့ထူးချေခွင့်ပြုခဲ့ပါတယ်ဒီသတင်းကိုနိုင်လင်းဦးကသတင်းပေးပို့ထားပါရှင်အတေးဖြတ်မှုပုံမှန်9ရာနဲ့တက်မတော်ရဲ့တရားစွဲတာကိုခံထားရတဲ့ရွှေဝါရောင်တန်ကကွန်ရက်ကဆရာတော်ဦးစိန်နီတာကိုအောက်ဂုလ 20ရက်နေ့မှာပဲတရားလိုပြတ်သက်တည်ဘုံမူတန်းနိုင်ကျော်ကိုစစ်ဆေးခဲ့တယ်လို့တရားရုံးသတင်းပြန်ကြားရေးအရာရှိကဆိုပါတယ်။အဲဒီကဟိုကတော့ဒုတိယဘုံမူရှိတန်းတော်ဦးနဲ့ဦးစိန်ဒီတာခဦးခင်မောင်တို့ဒီနေ့အလုံဆောင်ပြတာတော့တရားလိုပြတ်သက်တည်ဘုံမူတန်းနိုင်ကျော်ကိုစစ်ပါတယ်။နောက်တော့ဟိုကတော့ပုံမှန်9ရာနဲ့ဆွဲထားတဲ့အမှုကရာဇဝဲကြီးမှုမှ9တုံးလေး2000ဆက်ကိုဒီမှုကတော့ဆွဲဆဲခံရ
ဆရာတော်ဦးစိန်ဒီတာကိုဒုတိယဗိုလ်မှူးကြီးတန်းတော်ဦးကတရားလိုလုပ်ပြီးဆက်သွယ်ရေးဥပဒေပုံမှာ66ကြောက်ကကြီးနဲ့အမှုဖွင့်တရားစွဲဆိုထားတဲ့အမှုကိုလည်းကိုယ်တိုင်ခံဝင်စက်သိန်း90နဲ့မလာကလေးကအာမခံပေးထားပြီးဖြစ်ပါတယ်။တမတော်နဲ့တမတော်သားတွေပေါ်တိတ်ခါကြသည်ဖို့ပြောတာမဟုတ်ပဲလိုအပ်ချက်ရှိတဲ့တမတော်ခေါင်းဆောင်တွေကိုအပြုသဘောဆောင်တဲ့အနေနဲ့ပြောတာလို့ဆရာတော်ကမိန့်
ော့မဟုတ်ဘူးเนาะစဉ်းစားတတ်မလားလို့သိခေါ်တတ်မလားလို့သိလားမလားလို့ဦးဇင်းကပြောကြည့်တာပေါ့เนาะတော့သူပြောနေတဲ့ဟိုတခုပေါ့เนาะတမတော်နဲ့တမတော်သားတွေဆိုတော့ဦးဇင်းတို့ရေးတဲ့အချိန်မှာပြောနေတဲ့အချိန်မှာတမတော်နဲ့တမတော်သားနောက်တစ်ခုကမြန်မာနိုင်ငံတမတော်လို့လည်းဦးဇင်းကသုံးလုံးတာလည်းမဟုတ်ဘူးเนาะအဲလူအချက်ရှိတဲ့တမတော်ကောင်းဆောင်เนาะတော့သူပြောနေစကောင်းဆောင်ဒါတွေဦးဇင်းကပြောနေတာလည်းဦးဇင်းတို့ဆန္ဒပြောတယ်တိုင်းပြည်ပေါ်ဦးဇင်းကအတူတဘောဆောင်ပြီးပြောနေတာဖြစ်
Sarah Usenita go, Tabra Kondeka, Chazevo, Lumukuyama, Yedare Sobi, Tudia Bomuji Tando Uga, Tiayon Uda Shout Tagarago, Rausakogune, Zulana say Yeniga, Vigil Gumune, Tiayonga, Palaja, Mechagare, Eddie Maina Patalo, Tayon Sengo Takebi, Urene, Nimune, Tiayonga, Tama, Sonsa Sebo, Mandalay Dantitaji, Tialo Doga, Mechagaraja, Pomang Ayan, Tama, Tiasu, Ralu Tiavare, Chono Nine Lingua. CCTV တွေ့စီစီတီဗီတွေပါတက်ဆင်ထားတဲ့လေအိမ်ကြီးရဲ့ထားကိုမော်လမြိုင်ရန်ကုန်ခီးစင်မှာစတင်ပြေးဆွဲပြီးတော့မှာဖြစ်ပါတယ်ဒီသတင်းကိုစောင့်လင်းထုတ်ကပေးပို့ထားပါရှင်ဒီလေအိမ်ကြီးရဲ့ထားဟာမော်လမြိုင်ရန်ကုန်ခီးစင်မှာပထမဦးဆုံးပြေးဆွဲမဲ့လေအိမ်ကြီးရဲ့ထားလည်းဖြစ်ပါတယ်လေအိမ်ကြီးရဲ့ထားကတော့လာမယ့်ဩဂလ 22年的CCTV ไลฟ์ฟูลีเลยเนาะบริเวณบริเวณ A two dang with just set out known a young chap, be domelo, so bad. Yangu Mazuna, Dumetu, Tata, Dumetu, Juda, the Yetu, Uru Molamiano, Juda, Tata, the Yetu, the Yetu, Yang, Tamagara, Judanga, Yida, Yangu Nibana, Tata, sit on. Tabi and Dili Amia Taha, Boma Mia Taita, Pobi, Kidarigo, Tata, Sisi Melo, so bad. ဒီလေးအမိရထားကိုတော့ပေါင်1000ကျပ်ထူအပါဝင်ဘူရန်9ခုမှာပဲရနာသွားမှာဖြစ်ပါတယ်ခီးစဉ်ကြာမြင့်ချိန်အနေနဲ့9နိုင်ကြာမြင့်မှာဖြစ်ပြီးနောက်ပိုင်းမှာ9နိုင်သာကြာမြင့်အောင်မိရထားလမ်းဆင်းမြင့်တင်တာတွေလှုပ်ဆောင်နေတယ်လို့ဆိုပါတယ်ကျွန်တော်ဇော်လွင်ထွက်ပါမကွေတိုင်းဒေသကြီးစေတုဒရာမြို့နယ်မှာကြီးကိုကြီးဝရှီလောင်တမန်တီစောက်စင်ကတင်စီခန့်ရှာမြေတွေတဲကပိုရှံမြေတွေကိုပြန်လည
ာမြင့်တွေကိုရွာပြန်လဲတိဆောက်ဖို့တင်စီခံခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။ရှားမြင့်တွေကိုတင်စီတုံးကရော့ချင်းမရခဲ့သလိုစာဝတ်နေခက်ခဲလာလို့ပိုရှံမြင့်တွေကိုတောင်သူ14ယောက်ကပြန်လဲလုံပိုင်ခွင့်ပြုဖို့ရှောက်ထားပေမဲ့တောင်သူ2ယောက်ပဲလုံပိုင်ခွင့်ရခဲ့တာပါ။အခုတောင်းဆိုမှုနဲ့ပတ်သက်ပြီး2018ဩဂုတ်လမှာစစ်ဆေးရာတွေပြုလုပ်ခဲ့ပေမဲ့ဒီနေ့အထိဘာမှမထူးခြားလို့အခုလိုထပ်မံတောင်းဆိုရတာဖြစ်တယ်လို့တောင်သူတွေကပြောပါရရှင်။ချင်းပြည်နယ်မှာအတံမွေးဝမ်းကြောင်းလုပ်ငန်းတွေလှုံ့ဆော်နိုင်မှုစူးစမ်းနေရလို့ချင်း Christian Alliance တာဝန်ရှိသူကပြောပါရယ်ခင်ငိမ့်ငန်းကသတင်းပေးပို့ထားပါရယ်ရှင်2020ပြည့်တက္ကသိုလ်ဝန်ထမ်းစာမေးပွဲရဲ့ဝိဇာပါဒတွေနိုင်ငံအဆင့်ပထမဆုကိုချင်းပြည်နယ်ရေနံတောင်ကကျောင်းသားမောင်ဝင်းရန်လင်းကျော်ကရရှိခဲ့တာပါ။အရင်တုန်းကဆိုရင်ချင်းပြည်နယ်ရဲ့အောင်ချက်ကအနှိမ့်ဆုံးရရှိခဲ့ပေမဲ့အခုနှစ်မှာ 21.2 ရာခိုင်နှုန်းရှိလာတာပါ။ဆိုင်းပွဲကြတဲ့သူတွေကိုလည်းပြန်ကြိုးစားဖို့နဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေလုပ်ကိုင်နိုင်ဖို့ကြိုးစားနေရလို့ချင်း Christian Alliance ရဲ့တာဝန်ရှိသူကပြောပါတယ်။ဒါကျေးဇူးတော်ကြောင့်ပေါ့နော်အရင်တုန်းကဆိုရင်ဒီချင်းပြည်နယ်ရဲ့ဆယ်တန်းအောင်ချက်ကအနှိမ့်ဆုံးအခုကအပေါ်တက်ရောက်ပြီဒုတိယဖြစ်သွားတယ်ပေါ့နော်အောင်ချက်ကလည်းအရန်ကောင်းပါတယ်လို့ဒီနေ့အရန်ကျေနပ်ပါတယ်လို့မကြဆံမွေးကြတဲ့သူတွေလည်းပြန်စူးစမ်းဖို့ပေါ့နော်ကျွန်တော်တို့အားပေးချင်ပါတယ်တက်မွေးဝင်ကြောင်မလုံနိုင်ကြသေးဘူးကျွန်တော်တို့လေမလုံနိုင်ကြပါဘူးရှင်အာဖွင့်ဖို့အစီအစဉ်တွေအများကြီးရှိပါတယ်ဆစ်ဆောင်တွေအတွက်လည်းဆစ်ဆောင်ပြီးသွားရင်ပေါ့နော်အစဉ်သင့်ပေါ့ရန်ပုံငွေတွေအစင်းသင်းရှိပြီးတော့မှသူတို့ရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေပေါ့နော်လုပ်ဖို့ရန်ကျွန်တော်စူးစမ်းစီစဉ်နေပါတယ်ဆယ်ရက်မှောင်တဲ့သူတွေကတော့ကြောင်းပြန်တနေပြီပညာရေးပိုင်းမှာအားနည်းတဲ့သူတွေအတွက်အသက်မွေးဝမ်းကြောင်းတစ်ခုခုကိုလှုပ်စေခြင်းနဲ့လို့ရင်းနှံတော်ကြီးရာကျောင်းဆရာမကြီးကပြောပါတယ်မောင်နဲ့လင်ကြတာလည်းပဲဟိုဆက်ပြီးတော့ကျောင်းတက်မယ်ပေါ့နောက်ပြန်ပြီးတော့ဒီနေ့ဆိုရင်ဒီမနေ့ကတော့ဆက်ပြီးတော့ repeater တွေကပြန်ကျောင်းတက်နေပါမယ်
အဲ့လိုမျိုးကလေးတွေကြတော့တစ်ချက်ကြလဲညာရင်နေတယ်ပေါ့နော်တခါကြတဲ့ဟိုလက်မှုပါညာကြတော့ရတယ်ပေါ့အဲ့လိုမျိုးဟိုလက်မှုဆွမ်းအားပါညာရတဲ့ကလေးမျိုးကြတော့လည်းပဲဟိုအခြားအလုပ်မျိုးကိုလုပ်စေချင်တယ်ပေါ့ပြောင်းပြီးတော့ညာခံကောင်းတဲ့ကလေးမျိုးဟိုတမသာကြကြိုင်ခဲ့ကလေးမျိုးဆိုဒီကလေးမျိုးကြလဲကြောင်းပြန်တဲ့ဆယ်ရက်အောင်လို့ဆယ်ရက်အောင်လို့ရှိရင်သူ့တက်ထပ်ပြီးဒီတဲ့အခွင့်အရေးတွေရမှာပေါ့နော်မအောင်တဲ့ကလေးကြလဲပဲဟိုမတက်ကြောင်းကိုပြန်မတက်ချင်တော့ဘူးဆိုရင်အဲ့တမင်းဝမ်းကြောင်းတစ်ခုကိုလုပ်စေချင်တာပေါ့ဝိဇာတွေပထမရတဲ့ចောင်းသားကလည်းជីရွာမှာလျှက်စစ်မီမရှိခဲ့တဲ့အတွက်စာကြက်ရမှာလည်းအခက်ခဲရှိခဲ့တယ်လို့ပြောပါတယ်။အဲဒါကြောင့်နောက်နေ့မှာသက္ကသိုလ်ဝန်ထမ်းဖြစ်မဲ့ចောင်းသားတွေကိုလျှက်စစ်မီရရှိပြီးစာကောင်းကောင်းကျန်နိုင်ဖို့ဆန္ဒရှိတယ်လို့ဆိုပါတယ်။ကျမခင်ကြီးညမတရုတ်ကန်လုံမှာဩဂုတ်လ20ရက်နေ့မနက်အစောပိုင်းကရေနံတင်တင်မောနဲ့ကုံတင်မောတို့တိုက်မိပြီးတင်မောအမှုတန်း14ယောက်ပျောက်ဆုံးနေပါတယ်။ရှမ်းစီမြို့ဝအရှိတောင်ပိုင်းရေမိုင်1.5မိုင်အကွာမှာတင်မော2စီးတိုက်မိပြီးအမှုတန်း3ယောက်ကိုကယ်ဆယ်ထားတယ်လို့ရှန်ဟိုင်းရေကြောင်းအာဏာပိုင်တွေကပြောဆိုပါတယ်။ဓာတ်ဆီတန်ချိန်3000တန်လာတဲ့ရေနံတင်တင်မောဟာတဲကြောက်တို့တန်လာတဲ့ကုံတင်မောနဲ့ဝင်တိုက်မိခဲ့တာပါ။အဲ့ဒီနောက်ရေနံတင်တင်မောကုန်းဘက်ပိုင်းမီးလောင်ခဲ့ပြီးနောက်ပိုင်းနှိမ့်ညွတ်သွားတယ်လို့ရှင်ဝါသတင်းဌာနကဆိုပါတယ်။တင်မောနှစ်စီးတိုက်မိလို့လောင်ခဲ့တဲ့မီးတွေကိုကယ်ဆယ်ရေးရင်ရင်တစီကလာရောက်နှိမ့်သက်ခဲ့တယ်လို့လည်းရှင်ဝါကဖော်ပြထားပါတယ်ရှင်။ပရီးမီးယားလီဂ်ရာသီသစ်ရဲ့ပွဲစဉ်ဇင်ယာထုတ်ပြန်ခဲ့ရမှာလက်ရှိချန်ပီယံလီဗာပူးကတန်တက်လီးယူနိုက်တက်နဲ့စတင်ရှင်ပြိုင်ရမှာဖြစ်ပါတယ်။2020-2021ရာသီပရီးမီးယားလီဂ်ပွဲစဉ်တက်ကိုလာမယ့်စက်တင်ဘာလ12ရက်နေ့မှာစတင်ရှင်ပြိုင်ကြမှာပါ။ယူရိုပါလီးဂ်နဲ့ချန်ပီယံလီးဂ်ပြိုင်ပွဲကစားခဲ့ကြတဲ့မန်ချက်စတာယူနိုက်တက်နဲ့မန်စီးတီးတို့အသင်းတွေကတော့နားချိန်ပေးထားတဲ့အတွက်တပတ်နောက်ကျပြီးမှကစားကြရမှာပါ။တခြားထိပ်တန်းအသင်းတွေထဲမှာချက်စီးကဘရိုက်တန်စပါးကအေဗာတန်လက်စတာကဝက်စ်ဘရွန်အာဆင်နယ်ကဖူဟန်အသင်းတွေနဲ့ပွဲစဉ်တက်မှာရင်ဆိုင်ကစားရမှာဖြစ်ပါတယ်။ချန်ပီယံလီဗာပူးအသင်းကပွဲစဉ်30အတွင်းမှာပွဲချက်တွေများနေပြီးချက်စီအာဆင်နယ်မန်စီးတီးလက်စတာအစရှိရဲ့အသင်းတွေနဲ့ကစားရမှာဖြစ်ပါတယ်။ပွဲစဉ်အားလုံးကိုကွင်းပိတ်ကျင်းပမှာဖြစ်ပြီးအောက်တိုဘာ3ရက်မှာကစားမဲ့မန်ယူနဲ့စပါပွဲစဉ်ကစပြီးရောပရိသတ်တွေကိုဝင်ရောက်ကြည့်ရှုခွင့်ပေးဖို့ရှိနေပါရဲ့ရှင်။ဒီပီပီရုံးမြင့်တန်ကြားရဲ့မနက်9:00သတင်းတွေကိုရှုစားခဲ့ရတာပါမနက်10:00မှာလည်းထပ်မံရရှိတဲ့သတင်းတွေကိုဖြည့်ဆွတ်ပြီးတင်ဆက်ပေးအောင်ပါကျမရွံ့ရက်ဒီပါကျေးဇူးတင်ပါတယ်ရှင်